ဟုတ်ကဲ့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 
sih beli sama Ibama. Oke pakai. Cenop jasnya Ibama. Nah, kenali sama Mbak. Saya jadi Mbak. Oke. ก็คือสุดแล้วเนี่ยเราก็เราดูเปรียบเทียบเลยก็การสุกี้ร้านสั่งของเราชีวิตเปรียบเทียบเลยตัวดีไซน์อ่ะที่ก็เปรียบเทียบฮอปโปกับที่ก็บอกเนาะฮอปโปคือเปรียบเทียบเลยไอ้บุฟเฟ่ต์มาเนี่ยยูน่าซาชิสุดแล้วตัวจริงๆมาซีฟู้ดใจเด็ดดูเลยสำหรับซีฟู้ดโบสถ์นาลีมาหาเลยเอาเดลัสบอกเนาะเดลัสกูมาท้าบาร์เลยซีฟู้ดที่ก็สูบเป็นเมย์ที่มาก็จะช้าฮิมเวย์ไทม์ไทม์ฮิมเวย์หรืออะไรสิ่งเดียวใช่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 
담아 봐요. 네, 김나수의 무슨죠? Deep fried brown paste. 오리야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 오
ပြီးတော့စားသုံးလို့ရတယ်နော်ဟုတ်တယ်ဆိုတော့ဒီအဖျော်ရည်တို့အခုခဏပြောရင်းနေကြအချိုးပွဲထဲမှာအချိုးပွဲတွေပါတယ်အားလုံးကဘူးဖေးထဲမှာမပါဘူးဘူးဖေးကဒီအသားတွေဟင်းနေပါတယ်ဆိုတော့ကဲကိုကအတုပ်တို့ဖျော်ရည်တို့အချိုးပွဲတို့ဆိုရင်တော့တတ်တတ်ထပ်ပြီးမှစားလို့ရပါတယ်ဟုတ်ပါတယ်အခုတော့ဖော့ဖော့ဟိုဟုတ်ပါတယ်ဆက်လုပ်ပေးရပါပြီမင်္ဂလာပါခင်ဗျာဒါလေးကတော့နှစ်ဖက်ကြအခြေပြုပါအော်ဖက်ခြေလေးပါခင်ဗျာဒီမှာလာလို့ရှိရင်လူကြိုက်များပါတယ်ခင်ဗျာအော်စိတ်နေစားပေါ့စိတ်နေစားဟင်းရည်တော့အဲ့ဒါအရင်ထည့်ရပါဟုတ်ကဲ့ဒါလေးအရင်ဆုံးထည့်ရပါပြီးတော့ဟင်းရည်ပူပူလေးမှမှတို့အရင်ထည့်ကြပါဟုတ်ကဲ့ပထမလေးမှာတော့ကတ်ထားတဲ့ခါကျတော့ဟင်းရည်ပူပူလေးလောင်းပြီးတော့နားလေးချက်လိုက်ပါမယ်ဟုတ်ကဲ့ဒါရင်ကအခုကိုစော့ဖ်လုပ်ပေးတဲ့အပြင်ကိုမှကျွန်တော်ရှင်စိတ်ကြိုက်ထပ်မှလို့ရတယ်ဟုတ်ကဲ့ခင်ဗျာစိတ်ကြိုက်လို့ကျွန်တော်တို့လူကျင်တဲ့ order ကိုလူကျင်တဲ့ပွဲအရေးအတွက်လေးထည့်ပေးပါတယ်ဟုတ်ကဲ့ပါโอเคครับแล้วก็ยืนอยู่ตรงนี้ครับแล้วนี่ก็จะปิดจริงๆอารมณ์นี่ครับครับครับแล้วนี่ก็เผยลงนี่ครับเผยลงจะต้องเลยครับครับจะตาอย่างนี้เผยครับโอเคครับครับแล้วสควอลิบาครับโอเคแล้วนี่จะเสร็จแล้วอยู่ได้ครับโอเคครับโอเคเสร็จพร้อมนี่ซะครับครับแล้วยงเวทีซะตบครับคือแล้วก็เผยนี้ซะตบครับครับအာဒါလည်းရှိရပါဘူး။ဟုတ်ကဲ့ပါ။ဒါလေးက5000ပါပြီ။အော်ဟုတ်ကဲ့။ကျွန်တော်ငပားနေတုံးပါလေ။ဟုတ်ကဲ့။အော်။ကျွန်တော်ကအစီအမခွဲမသွား။ဘာလဲ။ဒီကနေမခွာနိုင်တော့ဘူးရှင်။တောင်းကချိတ်ဆက်တာ။တောင်းကတော့ကျန်ရပါတယ်။ဟုတ်မပစောခွာပြီးသားဆိုတာအစီအမ။ဟုတ်ရဲ့။ခွာပြီးလေး။ဒီရလေးထည့်ပြီးတော့ခဏလေးကပါလေးပြန်အောင်ထားမယ်နော်။ဟုတ်ကဲ့ပါ။ခွာလာလို့ရှင်။တုံးဆောင်လေးဆင်းနေဖြစ်ပါလိမ့်မယ်။ဟုတ်ကဲ့ပါ။စားပါတော့မယ်။ငူလိုက်တာငူလိုက်တာငူလိုက်တာစားလို့ရပါပြီခုနအဲ့သူ့ရဲ့ signature လေးဟုတ်တယ်အဲ့ဒါကိုဒါအစိတ်ဝင်စားနေရပြီးတော့ဒီ homemade အသားလုံးလေးဟုတ်လုံးဝအသားလေးချိုနေရဲ့ရပါဟုတ်တယ်ဟုတ်တယ်အသားရဲ့ချိုတဲ့အဲ့ဒါစိတ်စိတ်တဘာဝအချိုရတာလုံးရောဒီ signature ကိုစိတ်ဝင်စားနေရဒါစားကြည့်ဟုတ်ကဲ့ဆက်ငါဖေအစစ်ရဲ့လေနူးညံ့ပြီးထုတ်ထုတ်ဖြစ်တဲ့အရာသားလေးခံစားရတယ်။ဟောပေါ်စားတဲ့အခါမှာလေ sauce ရဲ့အရေးပါမှုလည်းမေ့လို့ရ။ဟုတ်တယ်မ sauce sauce ကတက်။ဖေလေးရရင်ပေါင်းတော့ပျော်လေးပျော်။ငါးသားလာဆိုလို့ရှိရင်အသားလွာလို့ဒါပြန်။ဘောင်းဒီငါးတုံးကြတာရှိတယ်။
ถ้าตาหลวานุเนี่ยจังหวะเข้าไม่ดีแล้วกาสิดีดีเนี่ยเราอยู่ยังไงเราตาลงนี่ยังใช่เดี๋ยวเราสั่งเลยมาบริษัทเดียวไปให้ไปรู้เลยสั่งลงมือดีใช่เดี๋ยวเอาไปเนาะตอนนี้ตัวซ่าจีนี่อ่ะสั่งเลยดีมากกว่าสกีมาจะบุฟเฟ่ต์โซลูชันก็นั่นมีโอชีอะก่อนเนาะประเดี๋ยวมาคู่เราลงคู่ดีนี่มาซ่าเดลักซ์บุฟเฟ่ต์ป่ะแล้วดูว่าจะเอาตาตัวเมียส่งเลยซีฟู้ดเลยไปเมนาวตาตัวเมียไปซีฟู้ดใจเย็นโซลูชันเนาะเดลักซ์กับปูพี่เราช่วยดูกันเลยป่ะเดลักซ์โซลูชันเนาะต้องทั้งลีดเอาปูอย่าง glass plusคำนั้นจีสูงเชียร์แล้วมีดาวสูงสูงเนาะดาวสูงเนาะที่รักเชียร์ก็ได้ถ้าบางหมดช่วงจ้าเราไอซีฟู้ดเองในใจแต่เนื้อวิชีอะไรสูงเชียร์สแตนดาร์ดสูบีนุ่นถ้าจะมียูเชตุยายสแตนดาร์ดมาสูงเชียร์สุดาดูกุซาร์เลยกันแน่นโอ้กระซ้อนโอ้ปีอัดช่วงอัตราลงนี่อัตราถอยนี่อะไรมาป่าวก่อนเนาะอีเวนต์สุดาจะช่วงไอเดียนี่มาป่าวิชีทำไมย่าตัวอัพเชดดอกว่าตาหลวงเมตาหลวงจะตาหลวงดีรู้อัตราไวตัวเราเนี่ยส่งเนี่ยจีโน่ในเนี่ยโซลูชันตัวนั่นต้องคนทั้ง plus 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 บ่เนาะไอ้รู้ test device เนี่ยโซลูชันคำนั้นจีอาพีต้องนั่งแต่ทางวันจันทร์แล้วจะไม่สุดหรอกกูในเนี่ยพี่รู้มิวพูดว่าพี่เอาปูใจเดียวมาซีฟูใจเดียวโซลูชันเนาะที่เราดูดีนี่ใช่แต่ละส่วนหามีว่าปูพี่รู้ประสิทธิ์ดีเลยในวิชาใหญ่ไม่หายไปพี่รู้ไอ้ประซุนตะขายคงขวาไปทางใจส่งเนาะเราเนาะยาตาเลียวยันยมยานเนี่ยเดี๋ยวเปียวผมมีมาอะไรก็แค่นี้เขาแต่สุดท้ายเราด่าเราด่าเปลี่ยนสังมอนเปลี่ยนดีไซน์นู่นแต่พอจะตัวยังไปเปลี่ยนอะไรอารมณ์อีนี่ลีนเนสุดท้ายอีสิสิซาลุยอะไรคันซาจะรู้ดีนี่เซ็นเซนเชียร์มาส่วนลูกเอเชียอะไรเรามีมาการ์ชาเฟลี่มาส่วนนี่อะไรอะไรลงว่าที่ดีสุดเลยนะครับชุดกองพี่อันน่าพันมุกกับพี่อาลีฟูดีไซน์กูชุดเดียวตัวนี้ที่อันน่าพันมุกกันดีสิการ์ชาเฟลี่เอวันเดียวกูการ์สกินมาซาลุยဟုတ်တယ်အဲ့တော့ဒီလိုမျိုးစလတ်တို့ခုစားနေတဲ့နေရာအပြင် private room လေးရှိတယ်သူကတခန်းကို12ယောက်လောက်ထိစတယ်လို့ပြောတယ်စိတ်ဝင်စားတာကတကူကတခန်းကလေသူကအဲ့ဒီ partition ကိုဖွင့်လိုက်လို့ရတယ်ဖွင့်လိုက်လို့ရတဲ့အခါကျတော့နှစ်ခန်းပေါင်းလို့ရတာပေါ့ဥပမာမွေးနေ့လုံးမလားတောင်းလို့တငယ်ချင်းတွေ gathering party လုံးမလားအဲ့ဒါမျိုးကြလို့ရှိရင်လူများများလေးစတဲ့အခါကျတော့တော်တော်လေးအဆင်ပြေလို့ခံစားရတယ်အားလုံးပြေဆုံးဘူဖေးမှာအရေးကြီးဆုံးချက်ပြောဖို့နေနေတာကအချိန် limit လုံးဝမရှိဘူးအဲ့တော့ထပ်ပြီးတော့ကိုစားချင်တဲ့လောက်ပေါ့နော်အဲကိုအတွက်အဆင်ပြေတဲ့လောက်ထပ်ပြီးတော့မှာစားလို့ရတယ်ကိုရွေးချယ်တဲ့ set menu ပေါ့တော့မူတီးရပေါ့နော်ပြီးတော့အဲ့လိုမျိုးစားလို့ရတယ်နောက်တစ်ချက်ကပါလဲဆိုတော့ဒီ design ဖွင့်ချိန်နေနေဆိုလို့ရှိရင်မနက်7နာရီကနေည7နာရီအထိဖွင့်ပါတယ်နောက်ပြီးတော့စလတ်တို့ပြောသလိုဒီနေ့ကတော့ဒီလို buffet ခုနစလတ်တို့ပြောထားတဲ့ဈေးနှုန်းတွေထဲမှာကြတော့ဒီလို buffet set အဲကိုနှစ်သက်တဲ့ဟာကိုမှာစားလို့ရတယ်ဒါပေမဲ့ဒီလိုမျိုးdrinks တို့ပြွားလို့ရှိရင်အချိုးပွဲတို့နောက်ပြီးတော့ timing နေရာတွေကကြတော့ buffet ဈေးနှုန်းထဲမှာမပါဘူးအဲ့ဒီအတွက်ကိုကထပ်ပြီးမှကျင်နေဆိုလို့ရှင်တော့သူရဲ့ကြားတဲ့နေဈေးနှုန်းရှိတာပေါ့နော်ဆိုတော့အဲ့တော့ဆလာတို့ဒီနေ့ဆလာစားခဲ့တဲ့ဆိုင်တွေကဆလာလောင်းရောအကြိုက်ပြပါတယ်ဆိုတော့တတရဲ့လည်းရှိရရွှေကုံပြားနာဆိုတော့လေ location ကအရင်ကောင်းတယ်ဟုတ်တယ်ဟုတ်တယ်ဆိုတော့အဆင်ပြေတဲ့နေရာမျိုးပေါ့နော်ဟုတ်ကဲ့ကဲအဲ့တော့ဆလာတို့ဒီဆိုင်နဲ့ပတ်သက်တဲ့ information တွေပြီးရောဆိုင်ကစားလို့ရတဲ့ရဟတာတွေပါပြန်ပြီး sharing လုပ်ပေးခဲ့ရဆိုတော့အားလုံးလည်းသဘောကျမယ်လို့ထင်ပါတယ်ရွေးချယ်ကြနေရာတစ်ခုလည်းထပ်ပြီးတော့တိုးသားပြီပေါ့နော်ဆိုတော့ခဏနေလို့ရှင် show ရဲ့ပြောင်းအောင်ရပါဆိုတော့ကျွန်တော်ဒီနေ့နဲ့ချက်ပြီးတော့စားလိုက်ပါမယ်နော်။ဟုတ်ပါဘူး။ဟောဖတ်တော့ကြောက်စားအောင်ကောင်း။